ရာထူးမတိုးလာတာမတိုးတဲ့ပြဿနာတွေကြုံနေရပြီဆိုလို့ခင်ဗျားတို့ဒီဗီဒီယိုဆော့အောင်ကြည့်လိုက်ဒီဗီဒီယိုရဲ့အစုံမှာခင်ဗျားတို့ဘာကြောင့်ရာထူးမတိုးတာလဲဘာကြောင့်လာစာမတိုးတာလဲဆိုတဲ့ပြဿနာကိုခင်ဗျားတို့ဖြေရှင်းနိုင်သွားလိမ့်မယ်ရာထူးတိုးလာတာတိုးအောင်လဲခင်ဗျားတို့ဘယ်လိုလုပ်လို့ရလဲဆိုတဲ့အချက်တွေပဲသိသွားလိမ့်မယ်โอเคရာထူးတိုးလာတာတို့ကိုကျွန်တော်အရင်မပြောခင်ဘာကြောင့်ရာထူးမတိုးရလဲဆိုတဲ့အကြောင်းရင်းကိုကျွန်တော်အရင်ဆုံးပြောပြမယ်ကျွန်တော်ကိုယ်တိုင်လည်း step like ကနေလာတာကျွန်တော်ကိုယ်တိုင်လည်းဝင်တဲ့ဘဝကနေလာတာကျွန်တော်ဝင်တဲ့လောက်ခဲ့စဉ်အခါတော့လည်းကျွန်တော်လည်းလူလောက်ခဲ့တဲ့အတူတူပေါ့နော်ထင်းမှန်ပါတယ်ရှိတယ်သူတို့မှရှိတယ်တချို့စိတ်ထားနဲ့ကျွန်တော်မှရှိတဲ့စိတ်ထားနဲ့တချို့ဟာတွေကမတူဘလို့မတူတာလဲဆိုလို့ရင်စဉ်းစားတွေးခေါ်ပုံတွေလည်းမတူပေါ့နော်သူတို့တွေဒီသူတို့လုံနေရသည်ဒီဘလို့လဲဆိုတော့သူတို့စဉ်းစားတဲ့ပုံစံကကြတော့သူတို့တွေဒီတထေးအတွက်အလုံးလုံးပေးနေရတယ်ပေါ့နော်အဲ့ဒီလိုတွေးတယ်ပြီးတော့ကြတော့တထေးကသူတို့ပုံမှာမကောင်းလို့သူတို့တွေတထေးကိုမကောင်းမြင်တဲ့အဲ့လိုမျိုးအတွေးတွေရှိတယ်တော်တော်များများမှာအဲ့လိုအတွေးတွေရှိတယ်ပေါ့နော်ကျွန်တော်ရကြတော့အဲ့လိုမဟုတ်ဘူးကျွန်တော်ဝန်ထမ်းလုပ်ခဲ့စဉ်တော့ကျွန်တော်ကတထေးအတွက်လုပ်နေရတယ်လို့ကျွန်တော်မတွေးဘူးဘလို့လဲဆိုတော့ကျွန်တော်တွေးတဲ့အတွေးကငါလောက်တာဒီငါအတွက်အဲ့လိုကျွန်တော်တွေးတယ်ငါအကောင်းဆုံးလုပ်မယ်ငါအကောင်းဆုံးနေယူမယ်ပေါ့နော်ကျွန်တော်အဲ့ဒီစိတ်ထားနဲ့လုပ်တယ်ပေါ့နော်တော်တော်များများဝန်ထမ်းတွေမှာကျတော့အဲ့လိုစိတ်ထားမျိုးမရှိဘူးသူတို့တွေဒီသူများအတွက်လုပ်နေရတယ်ဆိုတဲ့ mindset ပဲရှိတယ်အဲ့ဒီ mindset ရှိတဲ့အတွက်လုပ်မှလည်းသူတို့တွေကမပျော်ကြဘူးသူတို့တွေကအားလို့ရင်အားနေသလိုတထေးမကောင်းကြောင်းပြောရင်ပြောမယ်ဒါမှမဟုတ်လည်း manager မကောင်းကြောင်းပေါ့နော်သူအထက်လူကြီးကဘလို့မကောင်းကြောင်းသူတို့တွေပြောရင်ပြောနေလိမ့်မယ်တစ်ဖက်မှာကျတော့ဒီပေါ့နော်အဲ့လိုတစ်ဖက်မှာဟိုထူးထူးချွန်ချွန်ဖြစ်သွားတဲ့လူတွေပြန်ကြည့်မယ်ဆိုလို့ရင်လည်းသူတို့တွေဒီဝန်ထမ်းဘဝမှာလည်းသူတို့ဘယ်လိုမျိုးစိတ်ထားခဲ့လဲဆိုလို့ရင်သူတို့တွေဒီပညာတစ်ခုကိုလုံနေဒီအလုပ်တစ်ခုကိုလုံနေရတယ်ဒီအလုပ်ကနေသူတို့ဘာပညာရမလဲသူတို့ဘာတင်လို့ရမလဲဆိုတာကိုပဲသူတို့ထားတယ်တတိယအတွက်တွေဝန်ထမ်းအတွက်တွေသူတို့မစင်စားဘူးပြီးလို့ရင်ကိုယ်ဆိုင်လို့သဘောထားတာတွေကိုပစ္စည်းလို့သဘောထားတာတွေဘေးဖယ်ထားတယ်အရင်ဆုံးကျွန်တော်တို့တွေကဘာကိုစိတ်ထဲမှာတွဲထားရမှာလဲဆိုလို့ရင်ကျွန်တော်တို့တွေဒီအလုံးလုံးနေတာဒီကိုယ့်အတွက်ကိုလုံနေတယ်လို့ပဲသဘောထားငါတစ်ချိန်မှာငါဒီလိုနေရာမျိုးရောက်လာဖို့အတွက်ငါအတွက်ငါအရင်နေ့တွေလုံနေတာငါအတွက်ငါလုံနေတာဆိုတဲ့သဘောမျိုးအရင်ဆုံးထားပြီးတော့နောက်တစ်ချက်နဲ့နောက်တစ်ဆင့်ပေါ့နော်နောက်တစ်ဆင့်အနေနဲ့ပြောမယ်ဆိုလို့ရင်ကျွန်တော်တို့တွေဒီဝင်နေဘဝမှာပဲဖြစ်ဖြစ်freelancer ပဲလုပ်ဘာပဲလုပ်ကျွန်တော်တို့အတင်ယူမှုမပြတ်နဲ့ဒီလားဝန်ထမ်းလုပ်နေလေခင်ဗျားတို့ဖြစ်ရှင်တဲ့အိမ်မက်တွေရှိတယ်လှုပ်ရှင်တဲ့အရာတွေရှိတယ်အဲ့ဒီအရာတွေအတွက်အများနဲ့သင်ယူရမယ်ခင်ဗျားတို့ဒီဝန်ထမ်းဘဝနဲ့တစ်သက်လုံးသွားနေမှာမဟုတ်ဘူးတစ်ချိန်မှာခင်ဗျားတို့တထေးဖြစ်လာနိုင်တယ်ဒီဟာမျိုးတွေရှိတယ်အဲ့မျိုးဖြစ်တဲ့အတွက်ခင်ဗျားတို့တွေအများနဲ့သင်ယူမှုတွေလုပ်နေရမယ်ကိုယ်နယ်ပယ်မတူတဲ့ဟာတွေကိုလေ့လာမှုတွေပြုလုပ်ရမယ်လာတာတို့ဖို့ယာရုတို့ဖို့ကိစ္စနဲ့ကျွန်တော်ပြောပြမယ်โอเคလာတာတိုးခြင်းနဲ့ယာရုတိုးခြင်းနဲ့ဆိုလို့ရှင်းရှင်းလေးရreset နဲ့အလုပ်လုပ်ဒီလားတာဝန်ကြီးအလုံးမလုံးနဲ့သူကတထေးကမင်းကိုလာတာဥပမာမင်းကို3သိန်းပေးထားတယ်3သိန်းနဲ့တန်တဲ့တာဝန်လည်းပေးထားတယ်မင်းကတာဝန်ကြီးပြီဆိုလို့ရင်မင်းဘယ်တော့မှလာတာတိုးမှာမဟုတ်တာဝန်ထက်ပိုပြီးတော့အလုပ်လုပ်နိုင်ဖို့လိုတယ်မင်းတာဝန်ယူထားတဲ့ပမာဏထက်ပိုပြီးတော့အလုပ်တွေကိုထပ်ပြီးတော့ထပ်တိုးပြီးတော့တာဝန်ယူပြီးတော့လုံနိုင်ဖို့လိုတယ်မင်းကတာဝန်ယူမှုများလေမင်းရှိမှာအလုပ်များမယ်အလုပ်များတဲ့အတွက်တတိယလည်းမင်းကိုပို့ပြီးတော့ပတ်စံပေးမယ်အရင်တည်းက तू ကဒီအချိန်နဲ့ဒီလောက်အားနဲ့ဒီတာဝန်နဲ့ဒီလစာနဲ့ပေးပြီးသားအဲ့ဒါကိုမင်းကတာဝန်တွေပို့ယူနိုင်ပြီဆိုလို့ရင်မင်းအတွက်လစာတိုးဖို့ဖြစ်နိုင်တယ်ယာရုတိုးဖို့ဖြစ်နိုင်တယ်โอเคအဲ့လိုမျိုးလုပ်လို့မှမင်းဘက်ကတတိယဘက်ကနေပြီးတော့မင်းကိုယာရုမတိုးဘူးပေါ့နော်ယာရုမတိုးဘူးလစာလည်းတိုးမပေးဘူးဆိုလို့မင်းဘက်ကဘာကြီးလုပ်လို့ရလဲဆိုလို့ငါပြပြမယ်ကိုယ့်ဘက်ကပုံမှန်လေးလေးပြောတဲ့ပုံစံမျိုးတွေလုပ်လို့ရတယ်ဘယ်လိုလဲဆိုတော့တတိယပုံမှန်လေးလေးပြောလို့ရတယ်ဒါမှမဟုတ်မန်နေဂျာပေါ့ကိုယ့်ထက်အကြီးတယောက်ကိုမန်နေဂျာဆိုလဲမန်နေဂျာတတိယဆိုလဲတတိယပေါ့ကျွန်တော်ဒါတွေလုပ်နိုင်တယ်ဒါတွေလုံတာကိုလည်းကျွန်တော် reset တွေနဲ့ပြလို့ရတယ် data တွေနဲ့အချက်လက်တွေနဲ့ရှိတယ်ကိန်းကနန်းတွေနဲ့ရှိတယ်အဓိကကျွန်တော်တို့ယာထူးတိုးလာတာတိုးနိုင်ဖို့ဆိုလို့ကျွန်တော်တို့ကကိုယ့်ရဲ့အထက်လူကြီးကိုကိန်းကနန်းတွေနဲ့ပြနိုင်ဖို့လိုတယ်ငါဒီဥစ္စာတွေကိုငါလုပ်ထားတယ်ဒါဟုတ်တယ်โอเคအဲ့ဒီအတွက်ကဒါနဲ့ထိုက်တန်တဲ့လာတာကိုလိုချင်တယ်ဆိုပြီးတော့ပုတ်ပွင့်လင်းလင်းနဲ့ရေတင်တင်ပြောလို့ရတယ်โอเคအဲ့ဒီလိုပြောလို့မှလာတာလည်းမတူယာတို့လည်းမတူဆိုလို့မင်းထွက်ချလိုက်ဒီလုံကမှဘာမှတော့ကနေတရားစောက်ကြောင်းမရှိဘူးမင်းကိုမယုံကြည်ရဆိုလို့ရင်နောက်ထပ်ပိုကောင်းတဲ့အလုပ်တစ်ခုရှာလို့ရတယ်โอเคအဲ့ဒါလုပ်ငန်းဝင်မှာယာတို့လာတာတိုးချင်တယ်ဆိုလို့ရင်တာဝန်ကြီးမလုံးနဲ့ဘယ်တော့မှတာဝန်ကြီးမလုံးနဲ့
ဒီလားတာဝန်ထက်ပို့ပြီးတော့တာဝန်တွေယူနိုင်ဖို့ကြိုးစားအဲ့ဆိုလို့ရင်မင်းတာဝန်ယူနိုင်လေမင်းလာတာလဲတိုးလေရာထူးလဲတိုးလေပဲ